ထာရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။အာဒီနေ့မလေးရှားမှာရှိရတဲ့အင်္ဂါဝင်ချင်းတွေနဲ့ပေါ့နော်ပြန်လည်းပြီးတော့အာကျမတို့တွဲ送ခွင့်ပေးတယ်သူဖြားတခင်ရဲ့နာမတော်ကိုအထူးပဲချီးမွမ်းမယ်ပေါ့နော်။အာဒီနေ့ညမှာပေါ့နော်ကျမတို့ အသက်တာအဒီတိကိုပြင်ဆင်ဖို့ဖြစ်တယ်ခုနကတော့လည်းဆရာမပြောသွားတယ်အရာကုတ်ရအသက်တာကိုကြည့်မယ်ဆိုရင်ဒီနေ့ကျမတို့ရဲ့အသက်တာပဲဖြစ်တယ်ဗောနော်ကျမတို့ရဲ့အသက်တာကိုနော်ပြန်ပြီးတော့မြင်ရတယ်လို့မျိုးပဲဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်ကျမတို့အမကြီးစားတော့အောင်มาဖြစ်တယ်အဲ့ဒါကြောင့်မို့အယောက်တိုင်းအသက်တာမှာလဲဗောနော်အတရှင်တော်ဝင်းရောဖရာကနော်အယောက်တိုင်းကိုဆက်လက်ပြီးတော့ဖွင့်ပြပေးမယ်လို့ကျမယုံကြည်တယ်ကျမကအဒီမှာရှိတဲ့ညီကောင်းမောင်မှားတွေထဲအရန်နော် ထပ်နိုင်လုံးလို့အတော်လုံးလို့တက်လုံးလို့နော်ဥဆောင်ပြီးတော့စီစဉ်ချင်းမဟုတ်ဘူးအာစာတောင်းရတဲ့အရာလေးတွေကိုပြန်လဲပြီးတော့နော်အာ جماعه sharing ပြန်ပြီးတော့လုပ်ချင်းဖြစ်တယ်ဆိုတော့ပေါ့နော်အေးုံဆုံးပြောပြချင်တယ်အာ جماعه တို့အသက်တာနဲ့အချိန်တိုင်းအားလုံးကိုအာခဏလောက်ပြန်ပြီးတော့နော် second အနေရအောင် old king yesu ကိုရောကိုခေါ်ပါ ਈ old king yesu ကိုရောကိုချစ်ပါ ਈ ဒီမှာရှိတဲ့ညီကောင်မမာတယ်အင်ကဝွင့်ချင်းတွေအတသာအတီးဒီမှာကိုတော့ကိုလိုအချောင်းတာတို့ဝင့်ခန့်မာတယ်ဖာကိုရောဒီနေ့ညမှာ ကဘာဦးချမ်း32အားဖြင့်ကိုရောချွေးမွေးပဲကိုရောဖ ያ ရဲ့အသက်စကားအတွက်ကိုရနာမှာတော့ကိုချွေးမွှမ်းပါတယ်ဒီနေ့ဟိုသမီးအသက်တာထဲမှာဟို season နေတဲ့အချိန်မှာပင်လင်းကိုရောကဟိုသမီးကိုလည်းပြန်လဲပြီးတော့ဟိုဖွင့်ပြပေးမယ်ဟိုချွေးမွေးမဲအရာတွေအတွက်လည်းကျေးဇူးတော့ကိုချွေးမွှမ်းပါတယ်အယောက်တိုင်းအသက်တာထဲမှာဒီနေ့ချားယုံပဲမဟုတ်ပဲနဲ့အသက်တာထဲမှာလက်တွေ့အသက်တာထဲမှာနေ့စဉ်အသက်ရှင်ရှောက်လန်းခြင်းထဲမှာကိုရောကိုတကယ်ပဲဟို ပြေကျုံပြီ okay, းတော့ခံစားတော့တူမလားဖြစ်ဖို့လို့ငါလဲ ఓ ဝိနော်ဖျားဆက်လက်ပြီးတော့မာစားလေအကောင်းကြီးဖြစ်စေပါအသက်တာနဲ့အချိန်တိုင်းလုံးဆုံးကိုတို့ဖျားလဲဝရမှာ second အနှံ့ကြပါရက်ပါအာမင်အာမင်ဟုတ်ကဲ့ကျမတို့ပေါ့နော်ဒီနေ့ကဘာဦးဂျမ်းအာ32ကိုကြည့်ရအခါမှာပေါ့နော်ယာကုပ်ရဲ့အသက်တာမှာသူ့ရဲ့ရောက်ကထီးလာဗန်စီကနေသူကနော်အာထွက်လာတဲ့ အရာကိုကျွန်တော်တွေးရတာဖြစ်တယ်ပြီးတော့သူထွက်လာတဲ့အချိန်မှာပဲအာသူ့ရဲ့အရှိတ်မာလဲသူ့ရဲ့အကိုနော်သူ့အကိုအေးတော်ရဲ့ရံကိုလဲသူကစိုးရိမ်နေတဲ့အเจ้าညာတွေဘောနော်ဒီနေ့ကပ္ပဦးချံ30ခန်းထဲမှာကျွန်တော်တွေးရတာဖြစ်တယ်ဘောနော်ဒီနေ့ကပ္ပဦးချံ30ခန်းထဲမှာအယုံဆုံးအာအခန်းကြီးတစ်ကိုကြည့်မယ်ဆိုရင် အာရာကုတ်ဒီခရီးသွားပြန်၍ဘုရားသခင်ဤကောင်းကတ္တမန်တို့သည်ကျိုးဆူခြင်းဟာလာကြသည်ကိုရာကုတ်မြင်လေဘုရားသခင်ဤတက်တော်ဖြစ်သည်ဟုဆို၍ထိုရက်ကိုမဟာနိုင်အမိဖြင်းမှဲ့လည်၏တဲ့ ယာကုပ်ရဲ့တတ်တားမှာသူ့ရဲ့ရောက်ကတိလာဘန်စီကနေသူကထွက်ပြေးလာတာဖြစ်တယ်ခက်ခက်ခက်ခဲနဲ့သူ့ရဲ့ရောက်ကတိနော်ဒီနေ့လာဘန်စီမှသူကတကယ်ပဲသူ့အတ္တကိုပြုပြင်ချင်းခံစားရတယ်ဆိုတာကိုလေကျမတို့ရှေ့နေမှာပေါ့နော်အာစားသုံးပြီးသွားပြီဖြစ်တယ်အဲ့ဒါကြောင့်မို့အာဒီညမှာကြည့်တဲ့ခါမှာသူ့ရဲ့ရောက်ကတိလာဘန်စီကနေသူကနော် အထွက်လာတာကိုကျမတို့တွေ့ရတယ်ပြီးတော့အဲ့ဒီမှာထွက်လာတဲ့လန်ခီးမှာပဲဖရာသခင် ਈ ကောင်းကင်တမန်တို့တီကြိုးဆို့ချင်းကလာကြတယ်လို့เนาะတွေ့ရတာဖြစ်တယ်။ပြီးတော့ तू ကဖရာရဲ့ကောင်းကင်တမန်တက်ကို तू ကတွေ့တဲ့ခါမှာ तू ကအဲ့ဒီအရက်ကိုဘလို့ ပေးလဲဆိုရင်မဟာနေအမိဖြစ်မှဲ့လေတဲ့เนาะမဟာနေဆိုတာကဒီနေ့ဒီမချမ်းစာထဲမှာကျမတို့ပြန်ပြီးတော့ဟိုလိလာတဲ့အခါမှာစားသုံးတဲ့အခါမှာတက်နှစ်တက်เนาะဖခင်ရဲ့ကောင်းကင်တမန်တက်တက်နှစ်တက်ကိုဒီနေ့ဆိုလိုတာဖြစ်တယ်ပေါ့เนาะတက်နှစ်တက်ဆိုတဲ့အရာကကျမတို့ဝိညာဉ်ရေးရမှာကျမတို့အတွေးရတဲ့အရာကကျွန်တို့တို့ဒီတဲ့တာ၍အောင်နိုင်သူများဖြစ်ကြတယ်ဆိုတဲ့အရာကိုပေါ့เนาะကျမတို့တွေးရတာဖြစ်တယ်ဒီနေ့ရောပေါ့เนาะရောမ 啊，看见些，看见东西困的嘛，包个。 ပြောထားလဲဆိုရင်ငါတို့ကိုချစ်တော်မူသောသူဤယေရှုတော်เจ้าနဲ့ငါတို့တီထိုအမှုခပ်သိမ်းတို့ကိုခံဇင်တွင်ပင်အထူးသဖြင့်အောင်မြင်ကြ၏တဲ့အာမင်နော်ဒီနေရာလေးကိုပြန်ပြီးဖတ်ချင်တယ်ငါတို့ကိုချစ်တော်မူသောသူဤယေရှုတော်เจ้าငါတို့တီထိုအမှုခပ်သိမ်းတို့ကိုခံဇင်တွင်ပင်အထူးသဖြင့်အောင်မြင်ကြ၏တဲ့အာမင်ဒီနေ့နောက်ကပတ်တော်ထဲမှာကျမတို့နော်ဖတ်သွားတယ်လို့ပဲကျမတို့ရဲ့နေ့စဉ်အသက်ရှင်ခြင်းနဲ့မှဒီနေ့ဒီမှာရှိရ Zoom မှာ ရှေ့ညီကောင်မတို့တွေရဲ့အတ္တဓာတ်ထဲမှာတရရနဲ့တရဖြတ်တန်းရတဲ့အရာကြုံတွေ့ရတဲ့အရာခက်ခဲချင်းတွေပြဿနာတွေကကျမတို့တို့ဦးနဲ့တို့မတူဘူးပေါ့နော်ဒါပေမဲ့ဒီနေ့ထူသခင်ရဲ့ကျေးဇူးတော်အဖြစ်ကျမတို့ခံစားရတဲ့အရာတွေနော်တွေ့ကြုံရတဲ့အရာတိုင်းကတကယ်ပဲကျမတို့အတ္တဓာတ်အတွက်မင်္ဂလာရှိတယ်အထူးသဖြင့်အောင်မြင်ရတဲ့အခွင့်ကိုဘုရားသခင်ကကျမတို့ကိုပေးနေတယ်ဆိုတဲ့အရာကိုပေါ့နော်ကျမတို့ဒီနေရာမှာအာစားသုံးဖို့ရှိတယ် နောက်တစ်ခုကဒီနေ့အာမဟာနေဆိုတဲ့အရာကစစ်တက်နော်စစ်တက်တကယ်ကိုအားကြီးတဲ့စစ်တက်လို့လဲနော်တွေ့ရတာဖြစ်တယ်စစ်တက်ဆိုတဲ့အရာကဒီနေ့ကျမတို့ဝိညာဉ်ရေးရာမှာခရစ်တော်ရဲ့ကိုယ်ခန္ဓာအလေးအလားဆိုမှကျမတို့တွေ့ရတာဖြစ်တယ်ပေါ့နော်ဒီနေ့အာဖခင်ရဲ့စစ်တက်ဖြစ်ဖို့យ៉ាងအတွက်ကျမတို့တွေကဒီနေ့ခရစ်တော်ရဲ့ကိုယ်ခန္ဓာနော်ခရစ်တော်ရဲ့နော်ကိုယ်ခန္ဓာဖြစ်ရန်အတွက်အញ្ញံကိုအရေးကြီးရာဖြစ်တယ် ကျမတို့အတ္တာမှာနော်ဒီမှာရှေ့ရညီကိုမောင်တို့ရဲ့အတ္တာထဲမှာဖယားသခင်ရဲ့စစ်တက်ဘလို့ဖြစ်မလဲနော်ဒီအရာကိုကျမတို့စဉ်းစားဖို့လိုအပ်တယ်ဖယားရဲ့စစ်တက်ကျမတို့ဘလို့ဖြစ်မလဲဒီနေ့ဖယားသခင်ကလေဘယ်အားဖြင့်ကျမတို့ကိုပြောထားလဲဆိုရင်ဖယားရဲ့စစ်တက်ဘယ်လိုမျိုးဖြစ်လာနိုင်မလဲဆိုတဲ့အရာကကျမတို့အတ္တာမှာကျမတို့က ကိုရိုင်းပါဗျာနော်ကျမတို့ရဲ့ဖြစ်ချင်းကကျမတို့အတန်ဆွမ်းနေသူများကိုဘုရားသခင်ကအလိုမရှိဘူးတဲ့နော်ဒီနေရာလေးအဖြစ်ကျမတို့တတ်တာမှာအာစားသုံးရတာဖြစ်တဲ့ကျမတို့ကတခါတရံကြာရင်ကိုရဲ့ဇာတိနော်အသွေးသားကအငေးဒန်းနော်အာတက်ချွတ်နေတယ်ကိုရဲ့ဖြစ်ချင်းကိုရဲ့နော်ကျမတို့ရဲ့အာ တချင်းပေါ့နော်တော်ချင်းတက်ချင်းတွေကိုကျမတို့တွေကအရန်အားကိုတက်တဲ့အချိန်တွေအများကြီးရှိတယ်ဒါပေမဲ့ဖျားရက်ဖျားရက်စက်တက်ဖြစ်ဖို့ရံအတွက်ကျမတို့ကကျမတို့ရဲ့ဇာတိခွန်အားမှာရေပေါ့နော်ဒီနေ့ချိနဲ့နေသောသူများကိုဖျားသခင်ကအလိုရှိတာဖြစ်တယ်အားနေသောသူများကိုဖျားသခင်အလိုရှိတာဖြစ်တယ်ဒီနေ့မိန်းမညာကလေးညာနော်မိန်းမတွေကလေးတွေဆိုတာကနော်ခွန်အားမှာတကယ်ပဲနဲပါတဲ့လူတွေဖြစ်တယ်ကိုကိုကိုတိုက်ခိုက်နိုင်စွဲမရှိဘူးအဲ့လိုမျိုးလူတွေကို ဖရဲတခင်ကဒီနေ့လိုချင်တာဖြစ်တယ်ဘာလို့လဲဆိုရင်ဒီနေ့တိုက်ခိုက်ခြင်းကဒီနေ့တော့အားနေတော်သူများလက်แทမှမရှိဘူးတိုက်ခိုက်ခြင်းဆိုတာကဖရဲတခင်စီမှာပဲရှိတယ်ဆိုတော့အရာဘောနော်ကျမတို့ဒီနေ့နှုတ်ကပတ်တော်ထဲမှာနော်တွေးရတာဖြစ်တယ်အဲ့ဒါကြောင့်မို့အာဒီနေရာမှာကျမတို့စင်ချင်ရမယ့်အရာကကျမတို့အတ္တာမှာဒီနေ့ကျမတို့ရဲ့ဇာတိခွန်အားနေပဲကျမတို့ကနော်တကယ်ပဲတတ်မာပြီးတော့ အားရှိနေသလားဆိုတဲ့အရာကိုပေါ့နော်မိမိကိုယ်ကိုပြန်ပြီးတော့စဉ်းစားဖို့လိုအပ်တယ်။ဒီလိုမျိုးသာတိအရာမှာကျမတို့ကတကယ်ပဲအားအင်နဲ့ပြည့်ဝနေမယ်ဆိုရင်ဖះရဲ့စစ်တက်မဖြစ်နိုင်သေးဘူး။ဖះလိုချင်တဲ့စစ်တက်ကအားနေတော်သူများချို့တဲ့တော်သူများတကယ်ပဲဝိညာဉ်ရေးရာမှာပေါ့နော်တကယ်ပဲကိုယ့်ကိုယ်ကိုလိုအပ်နေကြောင်းကိုဝင့်ခံတော်သူများသာလျှင်ကျမတို့ကဖះတစ်ခေရဲ့စစ်တက် အဖြစ်ကျမတို့ကိုဒီနေ့ဘုရားကအပြုအပြင်မဲ့ပုံသွင်းမဲ့ပုံတရံကြောင်းလေးပေးခြင်းရှိမဲ့ဆိုတဲ့အရာကိုပေါ့နော်ကျမတို့တွေ့ရတာဖြစ်တယ်ဒီနေ့ကျမတို့အတ္တဓာတ်ထဲမှာတခင်ဘုရားပုံမှာမျှခိုမှုရှိဖို့ရံအတွက်အရန်အရေးကြီးတာဖြစ်တယ် အရာမသားလေးကျမတို့ကဒီနေ့အောင်မြင်တော်သူများဖြစ်ဖို့ရန်အတွက်ဖ ia သိခင်ကကျမတို့တွေကိုနော်ဆက်လက်ပြီးတော့ပို့ဆောင်มาဖြစ်တယ်ဆိုရအောင်ပေါ့နော်ဒီနေ့အာကျမတို့တွေ့ရတာဖြစ်တယ်ဆက်ပြီးတော့အာအငည့်၃ကနေ၈က၈ ठी ပေါ့နော်ကျမတို့ကြည့်မယ်ဆိုရင်အေးတော်ရဲ့အတ္တာမာပေါ့နော်အေးတော်ရဲ့အတ္တာမာသူကအာသူ့ကိုယ်စီသူကတွားတော့มาဖြစ်တယ်သူ့ကိုယ်နဲ့တွေ့ရတော့มาဖြစ်တယ် သူရဲ့စိတ်แท้မှာပေါ့နော်ဘယ်တော့တောင်မှသူကြောက်ရွံ့နေမလဲနော်ဘာလို့လဲဆိုရင်ဒီနေ့အရှိအခမ်းအင်းမှာကျမတို့တွေ့သွားတယ်လို့ပဲနော်စားတုံးပြီးသွားတယ်လို့ပဲသူ့အကူစီရနေသူကကောင်းကြီးနေနော်တာဥအရာတွေကိုသူကရရှိခဲ့တာဖြစ်တယ်ကောင်းကြီးတွေအားလုံးကိုရရှိခဲ့တာဖြစ်တယ်ဒီနေ့သူ့ရဲ့အကူအေးသောနဲ့သူကတွေ့တော့မယ်ဆိုတဲ့အခါမှာပေါ့နော်တကယ်ပဲသူ့အတ္တမှာယဉ်ခုမှဖြစ်တယ်တကယ်ပဲစိုးရိမ်မှဖြစ်တယ်အခမ်းငယ်ခုနဲ့မှာဘလို့ပြောထားလဲဆိုရင်နော် အာလူလေးရာနဲ့ခြေလာပါတိူလျှောက်ကြ၏တူစီလုတဲ့တမန်ကနော်အဲ့လိုပြန်ပြောတယ်ထိုးအခရာကုန်သည်အလွန်ကြောက်၍စိတ်ပူပန်လည်းမိမိတွင်ပါသောလူစုတိုးစိတ်စုနှွားစုကလောက်အုပ်များကိုနှစ်စုခွဲ၍ထားလီ၏တဲ့နော်ဒီနေ့ရာကုန်ရတ္တာမသူကပထမပိုင်းမှာကောင်းကင်ဆံရယူပါယုံနော်ဒီနေ့ဖရာသခင်ရဲ့နော်တတ်တော်ကိုသူက တွေ့ခဲ့တော့ညာလည်းပဲသူ့အတ္တတားမှာအလွန်ကြောက်ရွံ့နေစိုးရိမ်နေစိတ်ပူပယ်နေဆိုတဲ့အရာကိုပေါ့နော်ပြန်ပြီးတော့တွေ့ရတာဖြစ်တယ်ကျွန်မတို့တတ္တားမှာလည်းပဲအရာကိုကဲတော့ဖြစ်တဲ့အချိန်ညအများကြီးရှိရယ်เนาะဖရာရဲ့အောဘွေရာเนาะနမိတ်လက္ခဏာတွေเนาะဖရာရဲ့လှုပ်ဆောင်တဲ့အရာတွေကိုကျွန်မတို့တွေကအများကြီးအများကြီးတွေ့မြင်တော့ညာလည်းပဲတကယ်တမ်းကျွန်မတို့တတ္တားတွေမှာတစုံတစ်ခုเนาะ ကျမတို့အတ္တတာထဲမှာကြာရောက်လာပြီဆိုရင်ကျမတို့အတ္တတာကတကယ်ပဲ၆ချောက်ချလာတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျမတို့အတ္တတာထဲမှာလည်းပဲတကယ်တမ်းကျမတို့စစ်စမ်းဖြေရှင်းရတဲ့အရာတွေထဲမှာတကယ်ပဲတခင်ဖျားကိုကျမတို့အာကိုမှုရှိသလားဆိုတဲ့အရာကိုပေါ့နော်ကျမတို့အတ္တတာအသည်းအသည်းမှပြန်လဲပြီးတော့ ကျမတို့ကဆင်ခြင်ဖို့ရန်အတွက်အရင်ကိုအရေးကြီးတာဖြစ်တယ်။ဒီနေ့သူကကောင်းကင်ဆိုင်ရာယူပိုင်ယွန်ကိုညင်ပြီးတဲ့နောက်မှာနော်သူ့ရဲ့လူတွေတိုးတွေစိတ်တွေသူပိုင်ဆိုင်တဲ့အရာတွေအားလုံးကိုနော်နှစ်စုခွဲထားတယ်ဆိုတဲ့အရာကိုလဲပေါ့နော်ကျမတို့ဒီနေရာမှာပြန်ပြီးတော့တွေ့ရတာဖြစ်တယ်။ပြီးတော့ဆက်ပြီးတော့ကျမတို့ကြည့်ရခါမှာ နော်အငယ်ကိုကလည်းစနစ်ကိုကျမတို့အာကြီးတဲ့ခါမှာရာကုတ်ရဲ့ဆူတောင်းချင်းကိုကျမတို့တွေ့ရတာဖြစ်တယ်ပေါ့နော်ရာကုတ်ရဲ့အတ္တတာမှာဒီနေရာမှာပေါ့နော်တွေ့ကြီးတဲ့ခါမှာပထမဦးဆုံးရာကုတ်ရဲ့ဆူတောင်းချင်းဖြစ်တယ်ပေါ့နော်ရာကုတ်ရဲ့အတ္တတာမှာသူကဆူတောင်းတယ်သူကအေးတော်ရဲ့ရံကိုအေးတော်ကနော်လူလေးရနဲ့သူ့ကိုတွေးဖို့လာနေပြီဆိုတဲ့အရာကိုသူကြားတဲ့အခါမှာတကယ်ပဲသူကကြောက်ရွံ့ခဲ့တယ်စိုးရိမ်ခဲ့တယ် အရာကြောင့်မို့သူကဘုရားတစ်ခင်မှာဘုရားတစ်ခင်ဆီမှာသူက suit down ခဲ့တယ်ဆိုတဲ့အရာကိုပေါ့နော်ကျမတို့တွေ့ရတာဖြစ်တယ်။သူ့ရဲ့အထမအဦးဆုံး suit down ခြင်းဖြစ်တယ်။နာမတော်ကိုခေါ်ခြင်းဖြစ်တယ်ပေါ့နော်ဒီအရာကိုကျမတို့တွေ့ရတယ်။ပြီးတော့အငယ်73ကနေ27မှာကျမတို့ကြည့်မယ်ဆိုရင် သူရဲ့အကူအေးတော့အတွက်သူကလက်ဆောင်နေနော်ပြင်ဆင်ပေးတယ်ဆိုတဲ့အရာကိုကျမတို့တွေ့ရတာဖြစ်တယ်သူကသူ့ကိုအေးတော့ကိုလေးချစ်လို့ပေးတာမဟုတ်ဘူးနော်သူကကြောက်လို့နော်ကြောက်လို့လို့သူကပြင်ဆင်ပြီးတော့ပေးတယ်ဆိုတဲ့အရာကိုလည်းပေါ့နော်ကျမတို့ပြန်ပြီးတော့ဒီနေရာမှာတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေ့ညာကောက်ရဲ့အတ္တတာကိုကြည့်မယ်ဆိုရင်သူကသူ့ရဲ့စွတောင်းခြင်းมาပေါ့နော်ရုံချီစိတ်ချမှုမရှိဘူးဆိုတဲ့အရာကိုလည်းပေါ့နော်ကျမတို့တွေ့ရတာဖြစ်တယ်ကျမတို့ရဲ့အတ္တတာမှာရောပဲ เนาะเปลี่ยนไปว่าส่งชินผู้เนี่ยผิดတယ်ဒီနေ့ဘုရားတခင်စီမာတို့ကျွန်တော်တို့တွေကเนาะสุတောင်းကြတယ်สุတောင်းကြတယ်สุတောင်းကြတယ်ဘုရားကိုပြောကြတယ်ကိုရော geke ပါခဲ့ပါဒါပေမဲ့ကျွန်တော်တို့တတ်တာတည်းမှာဒီနေ့ญาနှုံးဖြည့်အဲ့ဒီဘုရားကိုစိတ်ချမှုရှိသလားကိုสุတောင်းပြီးတဲ့ခါမှာကျွန်တော်ရဲ့အတွင်းဝิญတွေကနေสุတောင်းနေခြင်းဖြစ်သလား ကျမတို့အတွင်းဝိညာဉ်တဲကနေထိုးဖီးယားတခင်ကိုနော်ຢာနှုံးပြစ်အာကိုသောသူများချက်တလားဆိုရဲအရာကိုပေါ့နော်ဒီနေရာမှာကျမတို့ကပြန်ပြီးတော့စင်ချင်ဖို့ဖြစ်တယ်ဒီနေ့သူ့အကိုအေးတော်အတွက်သူကနော်ຢာကုတ်ကလက်ဆောင်နေပြင်စင်တယ်ဆိုရအောင်တွေ့ရတာဖြစ်တယ်လက်ဆောင်ပြင်စင်ခြင်းကသူကသူ့ရဲ့လူသားအသိဉာဏ်ကိုပေါ့နော်အတုံးပြုပြီးတော့ဆက်လက်ပြီးတော့လှုပ်ဆောင်နေတယ်ဆိုရဲအရာကိုလဲပေါ့နော်ဒီနေရာမှာတွေ့ရတယ် ကျမတို့တတတာမှာရောပဲဖះရခင်ကိုတော့အားကိုးတယ်အားကိုးတယ်ပြောပြီးတော့ကျမတို့ရဲ့တတ်နိုင်ခြင်းတွေနော်ကျမတို့ရဲ့ဉာဏ်ဉာဏ်နဲ့တွေ ਨੇ နော်ကျမတို့ ဒီပြက်တနာတွေကိုကျမတို့ကြုံတွေ့ရတဲ့ပြက်တနာတွေကိုဒီနေ့ယာကုပ်ရဲ့အသက်တာလိုမျိုးဖြည့်ရှင်နေသလားကျမတို့ရဲ့လူသားအသိဉာဏ်တွေကိုကျမတို့ကနော်ဖခင်ကိုတော့အားကိုးရပျောပြီးတော့ဒီနေ့ကျမတို့ရဲ့နော်အစွမ်းအစတွေကိုကျမတို့ကအမိပြုတ်ပြီးတော့လှောက်ဆောင်နေသလားဆိုတဲ့အရာကဒီညမှာပေါ့နော်ကျမတို့ကိုပြန်ပြီးတော့ဖခင်ကကြွေးမွေးထားတာဖြစ်တယ် အရာကြောင့်တို့ဒီမှာရှိတဲ့เนาะမောင်နှမတွေအင်္ကာဝင်းချင်းနေအတတားမှာရောပဲဒီနေ့ဖရားကိုအားကိုးတယ်ဆိုရင်လုံးဝအကျွတ်မဲ့เนาะຢ່າနှုံးပြေအားကိုးဖို့ຢံဖြစ်တယ်เนาะຢ່າကုတ်ကရတော့မဟုတ်ဘဲねเนาะကျွန်တော်တို့အတတားမှာတကယ်ပဲလုံးဝ100%သူဖရားရခင်စီမှာပေါ့เนาะကျွန်တော်တို့အတတားမှာအားကိုးဖို့ຢံဖြစ်တယ်ဆိုတဲ့အရာကိုပေါ့เนาะဒီနေရာမှာជွေးမှုချင်းခံရတာဖြစ်တယ် ဆက်ပြီးတော့ကျမတို့ကြည့်မယ်ဆိုရင်ငွေ22ကနေ32ထိပေါ့เนาะအာကျမចမ်းချက်တွေပေါ့ចမ်းချက်တွေတော့ပေါ့မဖတ်တော့ဘူးပေါ့เนาะအာအချင်းခြုံအဖြစ်ပေါ့เนาะကျမခံစားရတဲ့အရာလေးတွေကိုပြန်ပြီးတော့စီစဉ်တော့မှာဖြစ်တယ်22ကနေ32ကိုပေါ့เนาะကြည့်မယ်ဆိုရင်24မှာတစ်ချက်ဖတ်ခြင်းနဲ့24မှာ ยากုတ်ดิတယောက်แท้နေရရေလူတဦးဒီ మో လင်းဒီတိုင်အောင်သူညေလုံးထွေးလည်၏တဲ့เนาะยากုတ်ကသူ့ကိုအေးသောကိုเนาะတွေးမှုရံတွဲအလွန်စိုးရိမ်နေကြောက်ရွံ့တယ်သူကသူ့ရဲ့သားသမီးတွေသူ့ရဲ့ပစ္စည်းဥစ္စာတွေဘုရားကောင်းကြီးပေးထားတဲ့ဥစ္စာတွေကိုသူကเนาะတဆင့်ပြီးတဆင့် now ပထမနေရာဒုတိယနေရာတတိယနေရာမှာဆိုမှ तू ကအဆင့်လိုက် तू ကအာသူ့ရဲ့လူသားအတိတ်ဉာဏ်နဲ့ပေါ့နော်ဒီနေ့ तू ကပြင်စင်နေနောက်ဆုံးမှာ तू တယောက်ထဲဂျန်ခဲ့တယ်ဆိုရအကြောင်းပေါ့နော်ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေ့ငွေ24မှာနော်ကျွန်တော်တို့တွေ့တဲ့အခါမှာအာဖတ်တဲ့အခါမှာ နော်လူတအူးဒီမိုးလင်းဒီတိုင်အောင်သူ ਨੇ လုံထွေးလေအီးတဲ့အဲ့ဒီမှာလူဆိုရဲနော်ပုပ်ကောကဒီနေ့ဖျားသခင်ဖြစ်တယ်နော်ဖျားသခင်သာရဖျားရဲ့ကောင်းကွက်တမန်ဖြစ်တယ်ဖျားသခင်ကိုရိုတိုင်းဖြစ်တယ်ဖျားသခင်ကနော်လူသားအနေနဲ့ယာကုန်းနဲ့နဗန်လုံးနဲ့ဆိုတဲ့အရာကိုပေါ့နော်ကျမတို့တွေ့ရတာဖြစ်တယ်ဆက်ပြီးတော့ကြည့်တဲ့ခါမှာနော်ယာကုန်းရဲ့အတ္တာမှာဖျားသခင်နဲ့နဗန်လုံးနဲ့လုံးတဲ့ခါမှာဒီနေ့ နော်ညာကုတ်ရဲ့ပေါင်ချံကိုနော်ဒီနေ့ထိုးနှက်ပြီးတော့ညာကုတ်ရဲ့ပေါင်ချံကိုနော်ဒီနေ့ဖရာသခင်ကထိုးနှက်တယ်ဆိုတဲ့အရာပေါ့နော်ကျမတို့တွေ့ရတာဖြစ်တဲ့ဒီနေ့ပေါင်ချံဆိုတဲ့အရာကနော်လူတယောက်မှတကယ်ပဲအာကူရတဲ့အရာဖြစ်တယ်ဝိညာဉ်ရေးရねကျမတို့စားတောင်းတဲ့အခါမှာဒီနေ့ပေါင်ချံဆိုတဲ့အရာကဇာတိခွန်အားဖြစ်တယ်ပေါ့နော်ဒီလူမျိုးပဲ ရာကောအတ္တတာမာဖះကသူ့ရဲ့နော်ဇာတိခွန်အားကိုထိုးနှက်တဲ့ကဲတို့နော်ကျမတို့တွေရဲ့အတ္တတာမာလည်းပဲဒီနေ့ဒီမှာရှိတဲ့ညီကိုမောင်မတွေရဲ့အတ္တတာမာလည်းပဲကျမတို့အားကိုနေတဲ့နော်ကျမတို့တကယ်ပဲအမှီပြုနေတဲ့ကျမတို့ရဲ့အစွန်းအစတွေကိုဖះသိခင်ကနော်အဆုံးထိတိုင်အောင်နော်ထိုးနှက်မှာဖြစ်တယ်ဆိုတဲ့အရာကိုပေါ့နော်ကျမတို့ဒီနေ့ အာတွေးရှိရတာဖြစ်တယ်ဒီနေ့ပေါံချန်ဆိုတာကကိုယ်ခန္ဓာမှာအတ္တမဆုံဖြစ်တယ်ဝိညာဉ်ရရနေဆိုရင်ကျမတို့ရဲ့ဇာတိအတ္တဖြစ်တယ်ဇာတိခွန်အားဖြစ်တယ်ဆိုတဲ့အရာကိုပေါ့နော်ကျမတို့တွေ့ရတာဖြစ်တယ်ပြီးတော့ဒီနေ့ယာကုရတ္တာမှာဖျားရဲ့နော်ပုံထရန်ပြောင်းလဲခြင်းရအစဖြစ်တယ် तू က तू ရအတ္တကိုကြည့်မယ်ဆိုရင် तू ကလေဇာတိစံနေစေဖြစ်တယ် အခန်းကြီး33ကိုလည်းကြည့်မယ်ဆိုရင်လည်းပဲပေါ့နော်ဇာတိဆန်နေတယ်သူ့အတ္တာမအာဖရာသခင်ကသူ့ကိုလေထိုးနှက်နေပေမဲ့သူ့အတ္တာမဆက်ပြီးတော့ဇာတိဆန်နေတယ်ဆိုတဲ့အရာပေါ့နော်ကျွန်မတို့တွေ့ရတာဖြစ်တယ်သူ့ရဲ့အတွင်းပိုင်းကိုနော်သူ့ရဲ့အတွင်းပိုင်းဇာတိခွန်အားကိုဖရာသခင်ကထိုးနှက်ခဲ့တာဖြစ်တယ်ပေါ့နော်ဒီနေ့ကျွန်မတို့လူအများစုကနော်ကျွန်မတို့သိတဲ့အရာတွေကဒီနေ့ဘာသာရေးမှာဆိုရင်လူတွေကအရင်ဆုံးအပြင်ပိုင်းကိုပြောင်းလဲစေခြင်းတယ်ကျွန်မတို့တွေရဲ့အပြင်ပိုင်း ကိုပြောင်းလဲစေခြင်းနဲ့လူတယောက်ကိုကြည့်မယ်ဆိုရင်သူ့အပြင်ပိုင်းသူ့ရဲ့ဖြစ်ခြင်းတွေကိုနော်အယုံအစုံကျမတို့တွေကနော်လိန်မဆေခြင်းနဲ့ပြောင်းလဲစေခြင်းနဲ့ဒါပေမဲ့လေဖရာသခင်ရဲ့နေရမကဒီနေ့ကျမတို့ရဲ့အတွင်းပိုင်းကိုအယုံအစုံပြောင်းလဲပေးတဲ့အဖဖြစ်တယ်ဆိုတဲ့အရာပေါ့နော်ကျမတို့ဒီနေ့တွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီမှာရှိတဲ့ညီကိုမောင်တို့တွေအားလုံးကျမအတ္တတမှဆာ၍နော်ဖရာသခင်ကကျမတို့အတ္တတမှလေပုံတရမပြောင်းလဲမချင်း ဖျားသခင်ကကျမတို့တွေကိုဒီနေ့စစ်စေးมาပဲဖြစ်တယ် ဒီနေ့ကျမတို့တတ်တာတည်းမှာတခါတရံကြာအာငါရဲ့တတ်တာမှာဘာလို့ဒီအရာတွေကကြုံတွေ့နေရလဲဒီဆံမူဝဲကဖရဲသခင်ပေးရဆံမူဝဲကမပီးနိုင်တော့ဘူးလားဒီအရာကကျမတို့တို့တော့မပီးဆုံးနိုင်ဘူးလားဆိုမှကျမတို့ကထင်တတ်တယ်တခါလီကြံဖရဲသခင်ကိုတော့မြောက်များဆိုတော့မေးခုံးနေကျမတို့ကမေးတတ်ကြတယ်ဒါပေမဲ့ဒီနေ့ဖရဲသခင်ကကျမတို့ကိုအဆုံးထိတိုင်အောင်ဒီနေ့ဖရဲသခင်ကကျမတို့တွေကိုပုံတရံကြောင်းလဲပေးချင်တယ်ဆိုတဲ့အရာကိုပေါ့နော်အရာကုန်ရဲ့တတ်တာအားဖြင့် จมารุอ่าတွေ आ, ့ရတာဖြစ်တယ်ဆက်ပြီးတော့อ่าငွေ29ကိုကြီးရဲ့အခါမှာဗောနောထိုသူကလဲတင်းအမေကအဘယ်တို့နေဟုမေးလေຢာကုတ်ဖြစ်ပါသည်ဟုပြန်ဆို၏တဲ့ဒီနေ့เนาะဖျားတခင်ရဲ့အကောင်းခင်တမန်ကเนาะဒီနေ့ຢာကုတ်ရဲ့နာမည်ကိုမေးတာဖြစ်တယ်ဒီမှာကျမတို့ နောက်ဆင်ချင်မယ်ဆိုရင်ဖရာသခင်ကမသိလို့မဟုတ်ဘူးเนาะဒီနေ့ယာကုတ်ကယာကုတ်ကเนาะလှည့်စားတော့သူဖြစ်တယ်အတ္တမလူဖြစ်တယ်ဆိုတာကိုเนาะသူကိုသူပြန်ပြီးတော့မြင်စေဖို့ညာအတွက်ဖရာကဒီနေ့မေးခဲ့တာဖြစ်တယ်ဒီနေ့ကျမတို့အတ္တာမှာလဲပဲဒီမှာရှိတယ်အရောက်တိုင်းအတ္တာမှာလဲပဲเนาะနင်းဘယ်သူလဲဆိုတာကိုဖရာသခင်ကเนาะကျမတို့လူကိုမေးมาဖြစ်တယ်ကျမတို့အတ္တာလဲมาကျမတို့ရဲ့ဖြစ်ချင်း ကျမတို့တွေရဲ့ပုံစံကိုလေတန်ရှင်သောဝိညာဉ်တော်ဖရာကမဖွင့်ပြဘူးဆိုရင်ကျမတို့ကလေကိုကိုကိုဘသူဖြစ်တယ်ဆိုတာကိုပေါ့เนาะကျမတို့ကမမြင်တတ်တော့တူ냐ဖြစ်တယ်ပေါ့เนาะအဲ့ဒါကြောင့်ကိုဘသူလဲကိုဘလို့ပုံစံဖြစ်နေတယ်လဲဆိုတာကိုပေါ့เนาะကျမတို့မြင်တတ်ရန်အတွက်တန်ရှင်သောဝိညာဉ်တော်ကပဲဖွင့်ပြပေးမှသာရှင်ကျမတို့ကကိုကိုကိုမြင်လာမှဖြစ်တယ်ကိုရအားနေချင်းကိုရမစုံလင်ခြင်းနေကိုတတတာမှာဒီနေ့ဘလို့လူလဲဆိုတာကိုသိရန်အတွက်တန်ရှင်သောဝိညာဉ်တော်ဖရာကဖွင့်ပြတဲ့အချိန်မှာ ဒါလေကျမတို့ကကိုကိုကိုမြင်လာနိုင်တဲ့ဆုရအရာကိုပေါ့နော်ဒီအခန်းမှာပေါ့နော်ကျမတို့ဒီနေစားသုံးရတာဖြစ်တယ်ပြီးတော့28မှာပေါ့နော်ကျမတို့ဒီအခါမှာအာနောင်၌သိအီအမေကိုຢာကုတ်ဟု၍မခေါ်ရဣတရီလာဟု၍ခေါ်ရမည်အကြောင်းမူကားသင်သည်ဖရာသခင်နှင့်၎င်းလူနှင့်၎င်းမင်းကဲ့သို့ပြန်၍နိုင်လိပီဟုမိန်တော်မူ၏တဲ့ నిక ို့တဲ့เนาะဘုရားကပြောတယ်ဣသရေလဆိုမှာနောက်ထပ်မခေါ်ရဘူးတဲ့เนาะဣသရေလဆိုမှာเนาะဣသရေလဆိုမှာခေါ်ရမယ်တဲ့ဣသရေလဆိုရက်အတိတ်ဘေကဗာလဲဆိုရင်ဒီနေ့ဖယားတခင်နဲ့နဘန်းလုံးတော်သူဖြစ်တယ် နေ no, uh, um ာ်အာကျမတို့မြောင်များစွာသောယုံကြည်သူတွေကဣတရေလကိုပေါ့နော်မင်းသားဖျားသိခင်မင်းသားလို့ကျမတို့ကအာတိကြတာများတယ်ဒါပေမဲ့အာကျမတို့ပြန်ပြီးတော့ကြည့်မယ်ဆိုရင်ဖျားသိခင်နဲ့နဘန်းလုံးတော်သူဖြစ်တယ်ဆိုရအရာပေါ့နော်ဒီနေရာမှာကျမတို့ကတွေ့ရတာဖြစ်တယ် ဒီနေ့အမြေပြောင်းလဲခြင်းကိုနော်ဖျားသိခင်ကကျမတို့အတ္တတီးတီးကိုလည်းပြောင်းပေးချင်တာဖြစ်တဲ့ကျမတို့ကိုနှစ်ကိုနော်ကျမတို့ရဲ့ဒီနေ့လူဟောင်းပုံစံနဲ့ကျမတို့ကိုဖျားသိခင်ကမရှိစေချင်ဘူး။ရာကုန်ရဲ့အတ္တကိုနော်နမယ်ပြောင်းတကယ်တော့ဒီမှာရှိတယ်ညီကိုမှောင်မှားတယ်ကျမရဲ့အတ္တနော်ဖျားသိခင်ကတကယ်ပဲပြောင်းလဲပေးချင်တာဖြစ်တဲ့ ဒီနေ့ဖီးယားတခင်နဲ့ကျမတို့ကနော်ကျမတို့ကနေ့အစင်တိုင်းမှာထို့ဖီးယားတခင်နဲ့နော်အမြဲတမ်းနှစ်ဖူးတွေ့ဓူတွေ့ကျမတို့ကနော်ထို့ဖီးယားတခင်နဲ့ယဉ်ဤကျွမ်းဝုံဘိုးရံတွေ့လိုအပ်တယ်ဆိုတော့ကိုလဲပေါ့နော်ကျမတို့ဒီနေရာမှာတွေ့တွေ့ရတယ် 29ကိုရောက်တဲ့ခါမှာရာကုန်ကလည်းနာမတော်ကအဘဲတို့နီးအကျွန်ုပ်အာပေါ်ပြတော်မူပါဟုမေးလျှောက်လျင်ငါနာမကောအဘဲကြောင့်မေးသည်နည်းဟုဆို၍ထိုအရ၌ကောင်းချီးပေးတော်မူ၏တဲ့ ຢາກກົກກະບໍນໍດຽວນີ້ພະຍາເຍນາມຫມໍມີດາຜິດແດ່ດັ່ງເມື່ອດຽວນີ້ມາພະຍາທິຂິນກະຕື່ມແຍນາມຫມໍບໍ່ພໍປ략ຖາບູບາລຸແລຊື່ຕະຄັດດຽວມາລະພະຍາທິຂິນກະຈັງມາໂອອັດຕະມາອະລຸລົດແຄມາຊີຄຣັດລີນໍຫຼິວວັດສວາແນອະລຸລົດແຄພະຍາທິຂິນຜິດແດ່ຊື່ເອຍຫົວບໍນໍຈັງມາໂອດຽວນີ້ມາສາຕົງຍາດາຈະເດປີດໍອ່າອັງເງ30ໂກຍောက်ແດຄາມານໍ ပင်လေလာဟုွေအရာကုတ်ဒီသမုတ်လိဤအเจ้าငူကငါဒီဖျားတခင်ကိုညနေချင်းဆိုင်၍ဖူးမြင်ရတော်လဲအသက်ချမ်းတာဘီဟုဆိုတည်းဒီတိညာမှာပေါ့နော်တကယ်ပဲအရင်အရေးကြီးတာဖြစ်တယ်ဒီနေ့ရှားကုတ်ရအတ္တာမှာဖျားတခင်ကိုညနေချင်းဆိုင်ပြီးတော့ဖူးမြင်ခွင့်ရတာဖြစ်တယ်နော်တကယ်ပဲအော်ရှားကောင်းတာဖြစ်တယ်ပေါ့နော်ကျမတို့တွေရအတ္တာမှာရောပဲ ကျမတို့လောကကြီးမှာအသက်ရှင်တဲ့ခါမှာเนาะကျမတို့နေ့တိုင်းနေ့တိုင်းအလုံနဲ့အချိန်ကုန်ပြီးတော့ကျမတို့လှုပ်ရှားနေပဲအချိန်ကုန်ပြီးတော့เนาะကျမတို့တွေဒီနေ့အချိုးမဲစွာနဲ့ကျမတို့ဘဝကိုဖြတ်တန်းမလားမဟုတ်ဘူးဆိုရင်တကယ်ပဲဖရားနဲ့နှစ်ဖူးတွေးတွေးနဲ့ကျမတို့ကเนาะဖရားကိုမြင်တွေ့ပြီးမှဖရားရဲ့ဖြစ်ချင်းတွေကိုခံစားပြီးမှသူ့ကိုခွင့်ပြုပြီးမှကျမတို့တတ္တာမှာเนาะဖြတ်တန်းမလားဆိုတဲ့အရာတွေကိုပေါ့เนาะကျမတို့တတ္တာမှာဆင်ခြင်ရတာဖြစ်တဲ့ ဒီနေ့ဘုရားသခင်ကဒီမှာရှိတယ်ညီအစ်ကိုမောင်နှမတွေကိုအမှုမဲ့အမမဲ့နဲ့မနေဆင်ချင်မနေဆင်ဘူးပေါ့เนาะကျမတို့အသက်တာမှာတကယ်ပဲသူ့ကိုတွေ့ပြီးတော့ကျမတို့ကကျမတို့ရဲ့ဖြစ်ချင်းထဲမှာသူ့ကိုထင်ရှားဖို့ရံအတွက်ဘုရားသခင်ကအလိုရှိတယ်ဆိုတဲ့အရာကိုလဲပေါ့เนาะကျမတို့ဒီနေရာမှာစားသုံးရတာဖြစ်တယ် ဒီနေ့ကျမတို့တတာမှာတကယ်ပဲသို့ပြားတခင်ကိုဘောနော်နှစ်ဖူးတွေဒူးတွင်းねเนาะတကယ်ပဲမြင်တွေ့ခံစားဖို့យ៉ាងတွေ့လိုအပ်တယ်ဆိုရအရာဘောနော်ဒီနေ့ဒီနေ့တွေ့ရတာဖြစ်တယ်အာ37မှာဆိုရင်ပေညွေလက်ရက်ကိုရာကုတ်လွန်သွားတော့အခါနေထွက်ချိန်ရှိ၍သူသည်ထောင်း net သွားလည်ဤတဲ့ဒီနေ့ကျမတို့တွေ့ရတဲ့အရာကပေညွေလက်ရက်ကိုရာကုတ်ကလွန်သွားတဲ့အခါမှာနေထွက်ချိန်ရှိပြီးတဲ့တညအလုံးသူက ဒါကံဖရားနဲ့နော်ဒီနေ့နဘန်းလုံးလာဖြစ်တယ်နဘန်းလုံးပြီးတဲ့အခါမှာဒီနေ့ကျမတို့ကြည့်တဲ့အခါမှာပေါ့နော်ညအချိန်ဆိုတာကရာကိုရတ္တာမှာ तू ကခွန်အားရှိတယ်၊သူရဲ့အစိတ်ပိုင်းတွေအားလုံးကတန်ဆွမ်းနေတယ်။တခင်ဖရားအဖြစ်ထုံး нэт ချင်းသူခံရပြီးတဲ့နောက်မှာတဲ့၊ तू ခြေချိုးသွားခဲ့တယ်တဲ့။ အဲဒီမှာနောက်ဆုံးမှကောင်းကင်ဆိုင်ရာအလဲရဲ့တော့ထုံးလင်းချင်းရှိခဲ့တယ်ဆိုတော့လဲပေါ့နော်ကျမတို့တက်တာမှာတွေးခဲ့တာဖြစ်တယ်တွေးရတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျမတို့တက်တာတွေမှာဒီနေ့ကျမတို့ကဇာတိရာမာအာကြီးတယ်ရာကုတ်ကဲတို့ပဲဇာတိရာမာတကယ်ပဲအာကြီးတော့တူ냐ဖြစ်တယ်ဒါပေမဲ့ပြားသိခင်ကကျမတို့တွေကိုအဆုံးထိတိုင်အောင်တော့လမ်းပြပေးချင်တဲ့ဘုရားဖြစ်တယ်အဆုံးထိတိုင်အောင်ကျမတို့ ပေါ်မူတရန်ကိုကြောင်းလည်းပေးချင်တဲ့ဖရာသခင်ဖြစ်တယ်ဆိုတဲ့အရာဘောနော်ကျမတို့တွေ့ရတာဖြစ်တယ်ကျမတို့ရဲ့စာတိခွန်အားကျမတို့ရဲ့စွမ်းရည်တက်နိုင်ခြင်းကိုကျမတို့အတုံးပြုပြီးလှောက်ဆောင်ရင်အချီနီးပဲဖြစ်တယ်ဆိုတဲ့အရာဘောနော်ကျမတို့ဒီနေ့စားသုံးရတာဖြစ်တယ်အားသာချောင်းဘောကျမအာ ပြန <t> ်ပြီးတော့ဒီမှာရှိတဲ့ညီကောင်မနှမတွေကိုပြန်ပြီးတော့အာပြောချင်တဲ့အရာကကျမတို့တတ်တာတည်းမှာຢ່າကောက်လို့မျိုးပဲနော်ကျမတို့တွေကຢ່າကောက် ຢາກົກပဲဖြစ်တယ်ບໍຫນໍທີ່ມາຊິໃຫຍ່ກົມມောင်ມາໄດ້ອັດຕະດາອ່າລົງຫັ້ນແຫຼະເບຢາກົກແກໂຕဖြစ်တယ်ຈົ່ມມາໂນຫນີໄດ້ຫນີໄດ້ສັດສັນພຽຊິຫນີໄດ້ອີ່ຫຍັງຫນີໄດ້ຈုံໄປຫນີໄດ້ຢາໄດ້ກະດີນີ້ຫນໍຈົ່ມມາໂນຜູ້ພະຍາທະຄິນກະອະຊີນີຫນໍຖ້າຖ້າຫນໍຫມໍບໍ່ດີນີ້ພະຍາທະຄິນກະຈົ່ມມາໂລໃຫ້ອະສົງທີ່ໃດອ່າຫນໍປົ່ງດຣັນປ່ຽນແລ້ວໄປຊິນແນ່ຈົ່ມມາໂລໃຫ້ສາຕິອະດັດຫນໍສາຕ အလုံးလုံးချင်တယ်သူကိုတိုင်းထင်ရှားချင်တယ်ဆိုတဲ့အရာပေါ့နော်ဒီနေ့ကဘာဦးကျန်း32ရက်ထဲမှာပေါ့နော်ကျမတို့တွေ့ရတာဖြစ်တယ်ဒီနေ့ရာကိုရဲ့တတာမှာဖယားသခင် ਨੇ နော်သူကနှဖူးတွေ့တွေးတွေးတွေ့တဲ့အခါမှာတကယ်ပဲနော်လူအနေနဲ့ကျမတို့ကစဉ်းစားနိုင်တယ်ဖယားနဲ့တွေ့တယ်ဆိုရင်နော်တကိုးတွေရမယ်ခေါအတွေရမယ်အဆွမ်းတွေရမယ်လို့ကျမတို့ကလူအနေနဲ့ယုံကြည်ကြတယ်ဒါပေမဲ့သူကချေ တွေ့ရချီတော့ထိုး내သွားတယ် तू မတန်ဆွမ်းဖြစ်သွားတယ်ဆိုမှเนาะကျမတို့တွေ့ရတာဖြစ်တယ်ဒီနေ့ဖရဲတခင်ကအရင်အုံဆုံးကျမတို့ရဲ့အတွဲဝိညာဉ်ကိုเนาะအတွဲဘိုင်းဆိုင်ရာကိုเนาะအတွဲဘိုင်းဇာတိအတက်ကိုအုံဆုံးပြုတ်ပြင်ပေးတယ်ဖရဲတခင်ဖြစ်တယ် တော့တဆင့်ပြီးတစ်ဆက်အဆုံးထိတိုင်အောင်ဘုရားသခင်ကကျမတို့ကိုຢ່າကြောက်ရက်အသက်တာကဲသို့ပြုပြင်ပေးနေတယ်ဆိုတဲ့အရာပေါ့နော်ကျမတို့တင်းတဲ့ကဘာဥချန်းကုန်စက်နဲ့မှာပါပေါ့နော်တွေ့ရတာဖြစ်တဲ့အဲ့ဒါကြောင့်မို့ဒီမှာရှိတဲ့ညီကိုမတို့မှာတဲ့အသက်တာအသေးသေးမှာလည်းຢ່າကြောက်ရက်အသက်တာကဲသို့တကယ်ပဲကျမတို့အပြုတ်ပြင်ခံဖို့เนาะအပြင်းစင်ခံဖို့เนาะချိုးဖက်ခံဖို့ညာအတွက်ဖြစ်တယ်ဆိုတဲ့အရာလေးပေါ့နော်ဒီနေ့ညမှာအာကျမအနေငယ်စီစဉ်ချင်ပါတယ်ဘုရားသခင်ကအောက်တိုင်းကိုဆက်လက်ပြီးတော့ဂျူး ပါစေအရောက်တိုင်းပုံမှာဖြာရှင်ကောင်းကြီးရှိပါစေအာမင်